ဒီနေ့ကျွန်တော်တို့ဒီပလေးစတိုးမှာရောရှာမီသမားတွေမှာကတော့ဒါအကြိုက်ဆုံးဖြစ်တဲ့ဂိမ်းတစ်ခုကိုကျွန်တော်ပြပြမယ်။ဒီဂိမ်းကတော့ခင်ဗျားတို့ဝိုးကနေဝါကနေဖြစ်သွားစေဦးတော့ကျွန်တော်အပလီကေးရှင်းလေးအကြောင်းပြပြမယ်။အဲ့ဒါရှိကျွန်တော်စုစုပေါင်းကတော့50ရှိတယ်။အဲ့တော့ကျွန်တော်ဘာသာအဟောင်းသာဖြစ်မသွားစေဦးတော့ကျွန်တော်ဒီပလေးစတိုးမှာရောရှာမီသမားတွေမှာကတော့ဒါအကြိုက်ဆုံးဖြ
ုံးပဲဗျ။အဲ့တော့ကျွန်တော်တို့လည်း search bar မှာသွားပြီးတော့ fluid simulation ဆိုပြီးတော့မှရှာလိုက်။ခဏ iPhone ဆိုလို့ရှိရင်လည်း app store မှာသွားပြီးတော့မှရှာလို့ရတယ်။တွေ့ပြီဆိုလို့ရှိရင်တော့ download ဆွဲပြီးရင်ဖွင့်လိုက်ပြီဆိုလို့ရှိရင်အခုလိုမျိုးစိတ်ကို relax ဖြစ်စေမဲ့ screen ကိုကျွန်တော်ငြင်းရမှာပေါ့နော်။ခဏလောက်ဘာမှမနေပဲနဲ့နေလိုက်ပြီဆိုလို့ရှိရင်ဒီအဝိုင်းလေးပေါ်လာလိမ့်မယ်။အဲ့အဝိုင်းတော့ကျွန်တော်နှိမ့်လိုက်ရင်ထပ်ပြီးတော့ကရွေးချယ်စရာလေးရှိသေးတယ ဒါနဲ့မကသေးဘူးအယောင်လေးကိုနှေးချင်တာအဲ့ဒါဆိုရှင်ကျွန်တော်တို့ဒီကောင်လေးတွေကနေပြီးတော့မှ new ကိုခေါ်ပြီးလို့ရှိရင်ဒီမှာ synrest နဲ့ဒီ dispersion ကိုကျွန်တော်တို့ short လိုက်မယ်ဆိုလို့ရှိရင်နှေးသွားလိမ့်မယ်ဒီဒါမှမဟုတ်သေးဘူးကျွန်တော်ထပ်ပြီးတော့မှ DIY တွားနေတာကိုနည်းနည်းတီတီလေးလုပ်ချင်တယ်ဆိုလို့ရှိရင်လည်းချိန်လို့ရတယ်အဆိုရင် radius ကို short လိုက်ဒါလည်းမဟုတ်သေးဘူးဗျကျွန်တော်ပို့ပြီးတော့မှစိတ်ဝင်စားစရာကောင်းတဲ့အပိုင်းကကို့အနေနဲ့ဒီလိုမျိုးလေးကို wallpaper မှာထားချင်တယ်ဆိုလို့ရှိရင်လေခုလိုအောက်ကိုဆွဲလိုက်ပြီးပြီဆိုလို့ရှိရင်ဒီမှာ set wallpaper ကိုနှိပ်လိုက်ဒီမှာ set wallpaper home screen နဲ့ lock screen ဟုတ်ပြပြီ close ဆက်ပြီးတော့ဒါကတော့ကျွန်တော်ငငယ်တော့ပုံပေါ့နော်ဘယ်လိုလဲတူတယ်မလားဆိုတော့စတာပါဆိုတော့ဘယ်လိုလဲဆိုတာအားလုံးလည်းဒါတိမှာပေါ့နော်ဆိုတော့ comment မှာလည်းဒါတိရဆိုရှင်နာမည်လေးရေးသွားပါအောင်အဲ့တော့ကျွန်တော်ပြောချင်တာအဓိကကခင်ဗျားတို့မှလည်းခုလိုမျိုးဒီ black and white ပုံဟောင်းလေးတွေပေါ့ဗျာအမှမိဘပုံလို့ဆွေမျိုးသားချင်းပုံလို့ family ပုံတွေရိုက်ထားတာရှိရဲဆိုလို့ရှိရင်အခုကျွန်တော်ပြောမယ့် colorize ဆိုတဲ့ application လေးကို try ကြည့်တင်တယ်အရင်ဆုံးကျွန်တော်တို့ application တွေကိုဝင်လိုက်မယ်ပြန် scan တော့ upload တဲ့ photo နဲ့ဒီဒီမှာကျွန်တော်ခုနပုံလေးကို scan ဖတ်လိုက်မယ်နော် boom ဆိုတော့ကျွန်တော်ဒီ black and white ပုံကိုဒီမှာ color ပြန်ပြီးတော့ထည့်ပြီးသွားပြီပေါ့နော်အဲ့တော့ကိုယ်အနေနဲ့ဘယ်လိုလဲအချိန်ရှိတယ်ဆိုတော့သိကျင်တယ်ဆိုလို့ရှိရင်ကိုယ်ဘယ်ညာဆွဲပြီးတော့မှလည်းဒါကြည့်လို့ရတယ်ပေါ့နော်โอเคแล้วดีปုံကိုကျွန်တော်တို့ save ချင်တယ်ဆိုလို့ရှိရင်လည်း AC ပဲဆိုတော့ damn ကိုနှိပ်လိုက်အဲ့ဒါခုရှိတာဒီမှာ photo save ဆိုပေမဲ့တော့ device တွေကို तू ကမ save သွားသေးဘူးပေါ့เนาะအဲ့တော့ကျွန်တော်တို့က device တွေကို save ဖို့အတွက်ဆိုလို့ရှိရင်ပုံလေးကိုဖိထားလိုက်ပြီးရင် save ကိုနှိပ်အဲ့ဒါတော့ကျွန်တော် skip ကိုနှိပ်လိုက်ပြီးရင်တော့ save to the device ကိုနှိပ်လိုက်โอเค allow then ပြီးတော့ဒါခုတော့ရှိရဲ့ဗျตัวอ่ะคุณน่ะปုံหลอกก็ไป free ลงไปပြီးတော့มาကျွန်တော်တို့ဒီคุณน่ะปုံแทบปูပြီးတော့มาလုတ်ခြင်းเลยဆိုလို့ရှိရင်တော့ตัวปะสั่นไปบ่เวยมาบ่เนาะเอออะคือปะสั่นไปบ่เวยခြင်းบ่ free กงซင်းခြင်းเลยဆိုလို့ရှိရင်တော့ကျွန်တော်ချက်ပေါက်มาตุ๊ๆလေးล่ะมั้ยကျွန်တော်อ่ะလေติ๊ดๆလေးเปลี่ยนပြောပြไปมั้ยบ่เนาะเออโอเคเนาะหม่องလေးบ่ so ไอ้สกาကျွန်တော်เครดิตไปอ่ะบ่เนาะตัวเครดิตไปบ่ได้ไอ้สกาตัวกูโอเคကျွန်တော်နောက်ทุกเสร็จตัวခုနဒီ colorize လုပ်တာကိုကျွန်တော်တို့ကြိုက်တယ်ဆိုလို့ရှိရင်အခုဒီတစ်ခုကပို့ပြီးတော့မှ woke နဲ့ဖြစ်သွားစေလိမ့်မယ်အဲ့တော့ခုနကျွန်တော် colorize လုပ်ထားတဲ့ပုံလေးကိုဒီမှာထည့်လိုက်မယ်နော်ပြီးကျွန်တော်တို့ app လုပ်နေလိုက်မယ်အဲ့ဒီမှာကျွန်တော်ခဏတော့စောင့်ပြီးရတယ်ပေါ့နော်တို့ကဒီမှာ app လုပ်နေတဲ့အတွက်ကြောင့်မလို့ပြီးတော့ပေါ်လာလိမ့်မယ်
okay, ya bi lo shin chara lo shui lai me. Pi animation lo chin ne so lo shin da le ko nei lai. Na saung me. Okay, so la chara lo ho shi shi ro ma pon le ko lu me bian bi lo ma da atat twin lo ya da bo no.ဆိုတော့ကိုယ်မှာရှိတဲ့အဖိုးဖွားပုံလို့ရှိရှိတော့ပုံတွေကိုဒါဒီနည်းလေးနဲ့လုပ်လို့ရအောင် animation တွေရတဲ့ပုံမှာတော့ရွေးချယ်ရတယ်အများကြီးရှိရတယ်ပေါ့နော်ကိုကြိုက်တဲ့ animation တွေရွေးလို့ရတယ်ပြုံးခိုင်းမလားပေါ့နော် smile okay ဆိုတော့ပြုံးတာလေးရတယ်ပြောရင်သဘောကျတယ်လို့ပြောအောင်ပေါ့နော်ဟေးဆိုတော့ဒီလေးကကိုကြိုက်တဲ့ပုံစံလေးတွေကိုဒါကိုယ့်ကိုလုပ်ပြီးတော့မှစင်ပြေပြီးကြိုက်ပြီးသလိုရှိရင်ကျွန်တော်တို့ဒီမှာရှိတဲ့safe ကိုနေလိုက်အဲ့ဒါရပြီ okay နောက်ပြီးတော့မှဒီမှာလေဟိုပုံလေးကိုဒီမှာ animation လောက်လာနေမှာကပဲနေလေကျွန်တော်ဝါနေတဲ့ပုံလေးကိုပါသူကဆက်ပြီးတော့မှဟို smooth ဖြစ်သွားအောင်သူကလုပ်လို့ရသေးတယ်ဗျဒီပုံလေးဒါဝါနေတယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီကောင်လေးနေလိုက်ခဏဆောင်မယ်ဒီမှာ okay ဆိုတော့ before and after ကိုကြည့်အောင်ဒါကျွန်တော်ဝါနေတဲ့ပုံပေါ့နော်ဒါတော့ဒီပုံပြမှာကြည်သွားတယ်ပေါ့ဒီပုံတိတာပေါ့အောင်ကြောင်းနေမှာဒါလေးနဲ့ပြပြ Okay ဆိုတော့ဒီတိုင်းပဲသူ့ကိုလည်းပြီးရင်ကျွန်တော်တို့ save to library ဆိုတာနေလိုက်ညာပြီဟောသူ့မှာတော့လုံးဆက်တယ်တော့အများကြီးရှိတယ်ဗျကွာကိုပဲလက်ချက်တာစမ်းကြည့်လိုက်တော့ဗျဒီတစ်ခုကတော့အခုကျွန်တော်ပြောနေတဲ့ application တွေထဲမှာလာကျွန်တော်အကြိုက်ဆုံးပဲခင်ဗျားတို့ဆိုလို့ရှိရင်တော့ဘယ်တစ်ခုကိုကြိုက်မလဲပေါ့နော် Okay ပါကျွန်တော်တို့နောက်ထပ်တစ်ခုဖြစ်တဲ့ဒီ Don't Me ကိုဆက်သွားတာပေါ့နော်အဲဒီ application ကတော့ကျွန်တော်ထင်တယ် main ကလေးတွေပို့ပြီးတော့မှကြိုက်လိမ့်မယ်အဲဒါပေမဲ့ bro အနေနဲ့ဒီကိုကြိုက်နေတဲ့ crack ကလေးတွေရှိတယ်ဆိုလို့ရှိရင်လည်းဒါခုလိုမျိုးပုံလေးလာလောက်ပြီးလို့ရတာပေါ့နော်ဒါအဲ့လိုပြောပြနေလဲကျွန်တော် FA တွေကိုနှိမ်ရတော့ကြတယ် Sorry ပါအဲ့တော့ကျွန်တော်အရင်ဆုံး application တွေကိုဝင်လိုက်မယ်အဲ့တော့လုံးဝတာလေတော်တော်ခက်တယ်ဆိုတော့ကျွန်တော်တဆင်ချင်းကိုတေချာလိုက်မှတ်မှရမယ်เนาะ Okay ဒါဆိုကျွန်တော်ကပိတ်လိုက်ပြီးဒီမှာတော့ကိုသုံးခြင်းနဲ့ effect ပို့ရွေးပေါ့เนาะဒါမှအောက်မှာအများကြီးရှိပါတယ် Okay ကျွန်တော်ကဒါလေးလုံးမယ်ပြီးရင်ကိုဒီပုံပေါ့เนาะကိုလှုပ်ရှင်တဲ့ပုံကိုရွေးလိုက်ဒီများလေးကိုနှိပ် Okay ဒီအဆင့်ကိုကျွန်တော်ကစောင့်နေရမယ်ပေါ်လိုက်ပြလိုက်ကြောင်ကြိုင်တက်လာရင်တော့ဒါ free version ဆိုတော့ကျွန်တော်တို့ကတော့စောင့်အောင်ပါပေါ့เนาะအဲကြောင်ကြိုင်မတက်ချင်ရင်ဝယ်သုံးဖို့ okay ပြီးသွားပြီဒါပြီးကျွန်တော်တို့ save ချင်တယ်ဆိုလို့ရှိရင်လည်းဒါလေးကို name လို့ရှိရင် save to device အစရင် done ပြီးသွားပြီပေါ့เนาะဒါတော့ pro version ကိုမဝယ်ဘဲနေနဲ့ကျွန်တော်တို့ preset တွေအများကြီးသုံးလို့ရတယ်ဆိုတော့တော်တော်လေးအဆင်ပြေမှာပါ okayနောက်တစ်ခုကတော့ကျွန်တော်တို့ဒီ iPhone တွေမှာပါတဲ့ Memoji ကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ Android တွေအတွက်ဆိုလို့ရှိရင်လေ Bigmoji ဆိုတာရှိရဲ့အဲ link ကတော့ထုံးစံအတိုင်းပဲကျွန်တော် description မှာပေးထားတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ application တွေကိုဝင်လိုက်မယ်ပြီးကျွန်တော်တို့ create avatar နဲ့အဲဒီမှာ birthday တောင်းနေဆိုရှင်တော့ကိုယ့်ရဲ့မွေးတက်ကလေးပေါ့နော်ဒါထည့်ပေးလိုက်တစ်ခုခု okay continue ဒီမှာကကိုယ့်ရဲ့ Gmail address ပေါ့နော်ပြီးရင်အောက်မှာ password ထည့်ပေးမယ်ဒီရပြီဒီမှာကျွန်တော်တို့ဒါယောက်ျားလေးလားမိန်းကလေးလားရွေးပေးရမှာပေါ့နော် Okay ပြီးရင်ဒီမှာ continue ကိုနှိပ်ပြီးမယ်အဲ့ဒါရင်ကျွန်တော်ရဲ့မျက်နှာကို scan ဖတ်ရမှာပေါ့ ဒါပြီး channel သူဆက်လို့လေခဏဆောင် Okay ကျွန်တော်ဆိုရင်မကောက်ပါဘူးဒီမှာလို့ကောက်သွားလဲမသိဘူးဖေးထားပါဆိုတော့ဒီမှာကိုကြိုက်တဲ့ skin tone လေးတွေရွေးပေးပေါ့နော်ဟုတ်ပြီပြီးရင်ဒီမှာကျွန်တော်ဇပင် hair color လေးရွေးလို့ရတယ် hair style လေးရွေးလို့ရတယ်ဆိုတော့နှကမ်းမွေးတက်တာအစုံပဲဗျာကျွန်တော်ဒီပြလို့ရှိဒီအင်ကြီးဒီဇိုင်းတွေ body type တွေဟလာအင်ကြီးဒီဇိုင်းတွေကိုကြိုက်တယ်လို့ချိန်လို့ရတယ်ဟောပေါင်းမီပေါ့နော်ခေပြီးဖက်နဲ့တောင်ပါပြီဒီမှာဒီနာစိတ်ကြိုက်ရွေးဟေးပြီးပြီဆိုလို့ရှိရင်တော့ကျွန်တော်အားလုံးကို adjust လုပ်ပြီးပြီးကိုကြိုက်ပြီဆိုလို့ရှိရင်တော့ save လုပ်လိုက်အဲ့ဒီမှာတစ်ခုပို့ပြီးတော့မှကောင်းလာတယ်သူက
아, 그리고 고와 지봉 동네 들으신 또 지봉네 말이 이번 주에 또 동로 이야기 소란 맞춰지네. 그래서 그게 나는 저러이 코나가 저러 민안에 럭타리 비모지 원어 병을 들으시네. 예. 우루야리. 피니시. 오케이. 그래서 저러 챌린지 이렇게 로지야 원어. 그게 브로링네 아쿠 저러 뼈다리 애플리케이션이 내가 딱쿠라고 인스톨 럭피메스 로시. 아쿠 비디오 레고다. 리액션 빼다보. 그래서 나쿠라고 저러 인스톨 럭피메스 로시에노 아쿠 비디오 저러 대차 등에 전에 띠양로 셰어링을 럭비다보. 아, 송리 집이라 제주도 말에 나오기로만 편리자라고.